Nien bwa bwa ya damadiri kao lang shabu no yi. Nyama ni miyama hane se yu ama. Inga wiza ni ya nao song singgu yao ni ra jao. Kao lang ne pata de tadinwi tau piyan bu mishi bu lu. Kao lang shabu yi jija de pwe ga. August na sakku ma piyo su ke ba de. Pun le miyanta mu mishi de di kao lang shabu mu. Nyama piyduri leen khan ni ya ra la. Kao lang shabu mu ne ni gade. Ta ke ta shugin ta da wai. Nizien liwi tau ne chi sao chi ni zep chepi. Natri nagari. Gamiyari inga wizari chong gola hala miyosong potro keda ha shafwezu usan linga nagatai saun shao chare damaziri kaunlong shatwe wilu jinyan jya toke jimawe pipare. Juzuna uyen miyuro gani shangon mi gana ati kaunlong chong sewintaza la jire guwi piu onga nagago pamitare sulu la jira ba lu piyo baare. Kaunlong gu twe wilu jinyabi kaunlong ti shia niyago ati cha tati ma piyanai netwe duga tandiya shini baare. ဒီမှာလူတွေအကုန်လုံးလာကြည့်ကြတာပဲတွေ့ရဆိုတာခေါင်းလောင်းဒီနားမှာရှိရဆိုရင်တတ်တည်းရအခုဒီကျွန်တော်လည်းခေါင်းလောင်းရဲ့ခေါင်းဆိုဆိုတော့သကောင်းခေါင်းလောင်းရဲ့ဂွင်းဆိုတာလည်းခေါင်းရဲ့အတိကြလည်းအခုဒီမတွေ့ရသေးဘူးပေါ့နော်အဲ့ဒါဟုတ်ပေါ့အချို့ဆိုရင်နေတိုင်းနေတိုင်းလာကြည့်ရသူတို့မေးတော့လည်းသူတို့လည်းအတွေ့ကြဘူးတဲ့အားလုံးကတော့စိတ်ဝင်စားနေကြတာခေါင်းလောင်းဒီနားမှာရှိ
လည်းရှိရမှာခေါင်းလောင်းတော့အတွေ့ရတယ်ညီမနီမြမဟန်ဆိုတဲ့ဘိုးတော်နီးတွေနဲ့ဆယ်ယူရာကိုအပြည့်ဝယုံကြည်နေသူပါဆယ်ယူနိုင်လို့အောင်မြင်ရင်တော့ကဘာကဘာအံ့ဩသွားမှာပါလို့ပြောပါတယ်တိတ်ပန်ဆိုတာကကျွန်တော်တို့ဝိဇ္ဇာရဲ့အာရမီတော့ပဲရှိပါတယ်။ချို့ကြတော့အယုံကြည်မရှိဘူးပေါ့နော်။ဒါပေမဲ့ဒီခေါင်းလောင်းကြီးကတကယ်လို့များမှားနေလို့မြမနီမြမဟန်နဲ့ဆယ်လို့ရနိုင်တယ်ဆိုတာကတော့ကျွန်တော်တို့ကယုံကြည်ပါတယ်။ဟိုခေါင်းလောင်းကြီးတကယ်လို့ရခဲ့ရင်ကဘာတော့အော်သွားမှတော့ပြေးကြပါပဲ။ဓမ္မစီဒီခေါင်းလောင်းရှာဖွေရဲ့နေရာမှာငကားပေါ်လာတဲ့ဆိုတဲ့ကောလာဟာလာတွေကြောင်းလာကြည့်တဲ့သူတွေပိုများလာပြီးပိတ်ရက်တွေမှာတော့တထောင်ကျော်လောက်ရှိနေပါတယ်။မြမနီမြမဟန်နဲ့ဆယ်ရင်နေရင်းညာချင်းမဖြစ်ပဲတကယ်လို့ဆယ်နိုင်ပြီဆိုရင်တော့အခုချိန်ကုန်းပေါ်ရောက်နေပြီလို့ဦးလာတင်ကပြောပါတယ်။ဟောဆယ်နိုင်လို့တော့မဟုတ်ဘူး။ဆယ်နိုင်တယ်။ဟောလေလို့လားဒီနေ့ကိုနိုင်မယ်ဆိုအခုဆိုကုန်းပေါ်ရောက်တာ။ဟောနိုင်လို့လည်းအခုကလည်းစက်တယ်။အားကြီးပေါ်တော့ဆိုတော့ဘာကြည့်တာလဲ။ဒီကကဘယ်လိုလဲ။ဒီကကဒီကတော့ဒီနေ့က၄-၆လာဒီနုံကြီးချလာလူရီယာလာမူအဲ့မှာမိတယ်ကောင်ပုံတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လူရီယာဒီမှာပေါ်ရပေါ်ဆိုတာပြီးတော့တို့တို့လည်းဒီကားကြီးကိုပုံပေါ်သိပြီးတော့ပြလာတယ်အဲ့လိုတော့ပေါ်တယ်အဲ့ဒါမျိုးပေါ်လာတာမဟုတ်ပါဘူးဒီမှာပေါ်လာလည်းမဟုတ်ဘူးဒီမှာလည်းငကားရှိတယ်မရှိဘူးဓမ္မစီရီခေါင်းလောင်းရှာဖွေမှုနောက်ဆုံးရက်ဖြစ်တဲ့ August 26မှာတော့ခေါင်းလောင်းတွေ့ပြီလို့ဦးစံလင်းကအငင်းပွားပေါ်ရာကြေညာခဲ့ပြီးကမ္ဘာသတင်းမီဒီယာတွေမှာနဂါးရီကူညီနဲ့မြမရီခေါင်းလောင်းဆင်မယ်ဆိုရဲဟာတာဆန်ဆန်ဖော်ပြတာခံနေရပါတယ်။ရှာဖွေမှုကိုနောက်ထပ်18ရက်တိုးလိုက်တဲ့ဆိုပေမဲ့သတင်းမီဒီယာတွေကိုသတင်းအမှောင်ချထားပြီးကောလာဟာလာတွေနဲ့ရှာဖွေမှုကိုဆက်လုပ်နေပါတယ်။